चुनाव दर्शन ये ना लोग मत आओ दर्शन ये बिया ले मत आओ ये ले मत आओ साली तो ने ताओ दे वालो तो उधर टूर कौन टूर हो ना तो कुबा लोग ले ले नहीं रहे चाहिए मैं ताओ दे लोग ले चाहिए ना मत आओ दर्शन ये ले चाहिए मानो तो बहुत मशीन ऐ रो चेंज दिया तो बहुत मशीन ना तो मुझे तो वाम बोलना पिया रो मत ताबी मशीन उस रो ने तो खा तो बहुत मारो अलम ताबी जी रा तो बहुत मशीन कुनी ने का दिशे ने ये भी पिता रो चाय वो ना कोवे पिते चेन ना मार कोवे उस ना मार ये भी पिता मार एक वो उस रो चेन ही मार हाँ एक वो उस रो मैंने कहा एक जाऊँ या ตัวเนาะยีเนี่ยตะช่องมาตะคามาไม่ยีปูเนาะเอออย่าตอดได้อาจารย์มั้ยแต่แม้รู้โหไอ้เต้กล้วยได้เฉยมาอย่าตอดได้อาจารย์หมดเอออะไรเงี้ยดิไอ้เต้กล้วยน่ะไอ้ที่อย่าตอดทันเนี่ยไอ้เฉยนี่กูไอ้มุมมันนี่เล้ได้เล้ได้โหตาลิบ่ไอ้อาจารย์นี่โหตะคามยันบีเนี่ยเชียร์แหละไอ้ยะเนี่ยไอ้ยะเนี่ยเฉยเอาหมอมตูกูมตูซะล่ะเอ่อโหอาจารย์ยันบียีตายันบียีตายะเนี่ยเฉยซะตัวยะเนี่ยเฉยเต็นตาบียีตาบ่ถ้าอาจารย์เ
အဲချင်းကအမေကတော့အဲ့ဒါနေပဲစဉ်းစားမိလိုက်တာပဲနော် course bike ကိုရေနှုံးစဉ်းစားမိလိုက်တာဟိုဟိုအရက်ကိုပဲမင်းမကြိုက်တဲ့အရက်ကိုပဲတောင်းနေမိတယ်ဆိုတော့ပုံစံမျိုးတွေစဉ်းစားမိလို့ဒါတော့ short ရေးဖြစ်သွားတာပေါ့နော်အဲ့တော့ရက်တန်းတော်များတော့ခုနကတော့ဒါအသေးခွဲအစိမ့်နေလို့ရေးတော့ကြတာပါနော်ဟုတ်ပါဘူးအကိုတိုင်ရောအဲ့လိုပဲအစိမ့်နေလို့ရှိရင်ဒီကဆက်ပေါက်ကတော့လာပြီးမျိုးနဲ့ balance ပြန်တယ်ဟုတ်တခါတလေတော့လည်းတောက်ဖြစ်ပါတယ်တခါတလေတော့လည်းဘော်ရိုင်းနဲ့ဆိုရင်လည်းတောက်ဖြစ်တယ်တခါတလေစိတ်ညစ်လည်းတောက်ဖြစ်တယ်အဲအများနဲ့တော့မတောက်ဖြစ်ဘူးပေါ့ဟုတ်အဲ့ဒါကဘယ်လိုမျိုးဖြေလေပေါ့နော်ဒီဟာအခြေကိုယ့်ရဲ့ step တွေကဘယ်လိုကိုရီးခံလာလို့ဘယ်လိုရှိလဲကိုဗစ်တုန်းကကျတော့ကျွန်တော်ညစလို့ဥစား live လွင်တယ်လေပြီးတော့တနေ့ကုန်တချင်းရေးတယ်ဆိုတော့အဲ့ဒါပဲတွားနေရချင်းကြတခါကျတယောက်လည်းပြင်လာလို့ရှိရင်တောက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကျတော့လည်းအများကြီးတောက်လို့ရတယ်မပါဘူးပေါ့နော်နည်းနည်းတောက်တာလည်းမူးတယ်ဆိုတော့ဟိုတော်တော်တော့တောက်ပေါ့နော်တောက်ပြီးတော့အဲ့ဒါမှဖြတ်သန်းရတာပေါ့ကိုဗစ်ကလာအဲ့တော့ကျွန်တော်တချင်းရေးရင်တော့လုံးဝမတော့တချင်းရင်ဘီရလည်းမတော့ဘူးအရက်လည်းမတော့ဘူးအဲဆက်လိုက်တော့နည်းနည်းတော့တယ်ဘာလို့လဲဆိုတော့ဥစားအတွေးကောင်မတူဘူးပေါ့နော်ဟိုကိုပေါ့ကိုလွတ်လွတ်လပ်နေတဲ့အချိန်ပဲတော့တယ်အလွတ်လွတ်တဲ့အချိန်တော့မတော့ဟိုတချင်းရေးတဲ့အချိန်ပေါ့နော်အဲ့တော့အဲ့လိုမျိုးတောက်ပြီးတော့ခုခုရေဝေပြီးတော့ရေဘူးတဲ့ဖြူနေတာလည်းရှိရှိရင်တော့ဘယ်လိုပြန်ဖယ်ပြန်ကြည့်ရကမှာဘယ်လိုလဲပြန်နေတဘုံမှမရှိဘူးအဲအဲ့တော့ကျင်းသေးတယ်တဘုံမှမရှိဘူးနောက်ဆုံးအာမွေးစီပေါင်းပြောနေဘီယာတော့မှတောက်ပြီးမရေဘူးဆိုတော့လေတခါတဘုံမှတော့အဲ့လိုမျိုးဟိုတောက်ပြီးရေးတာတဘုံမှမရှိဘူးဟုတ်အဲ့တော့ဒီမှာကကိုညားပြောရယ်ကိုညားစီအရှင်းနဲ့ယူထားရယ်ဟုတ်ဟုတ်ဟုတ်အဲ့ဒါသူတို့ခုနပြောတာကသူကတချင်းလဲပြီးတော့လဲတာဟုတ်တယ်ဟုတ်တယ်ပကတနာဆိုတဲ့အချင်းလေးအမှန်တကယ်ကျွန်တော်အရင်ဇလန်းစားလိုက်တာကိုညီနဲ့ဆိုင်ထိုင်နေမှကိုညားတချင်းလေးတဘုံပြတော့ဟာအချင်းလေးကြိုက်တယ်ဆိုတော့အဲ့ဒါဆိုတော့ဝိုင်းနဲ့လဲမလားဆိုတော့တကယ်လားလို့တကယ်ဆိုချင်းရေးပေးမယ်ဆိုပြအာကိုညူရှင်ကျွန်တော်ယူလိုက်တယ်ကိုညူတီချင်းပေးပြတာပေါ့ရေးပြီးတော့အမေကကိုညူကရေးပြီးသားကျွန်တော်ရတာပေါ့ကျွန်တော်ကျတော့ကိုညူတို့ရေးပေးတာပေါ့အစ်စ်ရေးပေးတာတချင်းကိုကြာလိုက်လားပေးချင်းနဲ့တိကိုညူကလည်းတချင်းအဲ့ကောကတိတ်မကြာလဲတိတ်မကြာလဲဟုတ်အစ်စ်လိုတစ်ခါကကျွန်တော်တို့ဟိုဆိုင်မှာတွေ့တော့အင်တာဗျူးလုပ်တော့သားလေးလည်းပါတယ်လေဟုတ်ဟုတ်သားလေးကအကိုကြီးချင်းလေးမကြိုက်ဘူးဆိုတော့အဲ့ဒါလေးကိုပေးချက်တည်းရဲ့ပြောကြတယ်ကျွန်တော်ပထမပုံမှန်လေးတော့သားရဲ့ကံကားကိုဖြစ်တယ်ပေါ့နော်ပြောကြကြအဲ့တော့ topic ကအပေါ်မှာဘယ်လိုမျိုးဟုတ်ကျွန်တော်တော့လွတ်လပ်လပ်ပဲသူနေဝင်ပေးတယ်ဟိုမှာဟိုနေရာဆိုလို့ချင်းလည်းအဲ့လိုတီဝိုင်းဟိုသားပေါ့နော် show တခုသွားဆိုသူအမေးကြည့်တယ်ဘာကြိုက်တာလဲ instrument တွေမှာ guitar ကြိုက်တာလား piano ကြိုက်တာလား drum ကြိုက်တာလားပေါ့နော်သူ guitar ကြိုက်တယ်အဲ့လိုမျိုးပေါ့သူ့ကိုပဲမေးတယ်အဲ music တွေမှာဆိုရင်ဘယ်မျိုးသားကြိုက်တာလဲဆိုသူကြုံကြုံပြောပြပါတယ်အဲ့လိုသူဘယ်မျိုးကြိုက်တယ်ပြီးတော့ကျွန်တော်မသိဘဲနဲ့သူနားထောင်တာတွေရှိတယ်ဘယ်ဟိုမှာနိုင်ငံခြားအဆူတွေရှိတယ်ဒီဟိုလိုကယ်တဲ့အဆူတွေရှိတယ်သူပြောပြပါတယ်အဲ့သူ့ကိုလွတ်လပ်လပ်ပဲဟိုစဉ်းစားဝင်ပေးတယ်သူကြိုက်တာကိုပဲလုပ်ခွင့်ပေးပါဟုတ်ကဲ့ဟိုမော်နီမန့်ရကန်းအာဆောကန်းနဲ့အခုအဆူတော့ကန်းအဲ့ကန်းအဲ့ rap ယူတဲ့ဥစ္စာလေးလုံးအမြန်နေအဲ့သူဘယ်ကနေဘယ်လိုပဲကျင်းနေတာကြည်တာလည်းမသိဘူးအခုမင်းလားဖြစ်ကျင်တာဘာဖြစ်ကျင်တာလဲအဆူတော့အဆူတော့ပြည့်ပြည့်တချင်းလေးရောကြည့်ရကြိုက်တာကျွန်တော်ချင်းမကြိုက်ဘူးသူကျွန်တော်ယူနေတော့အခုမှပြောတော့ငယ်လေးတည်းကပြောတော့အခက်နဲ့လာပြီးပြင်းမကောင်းဘူးပြန်ထွက်သွားအဲ့ဒါအခုမှမဟုတ်ဘူးကျွန်တော်ယူနေဆိုတော့ကျွန်တော်ကအေးသေးပဲဒါပေမဲ့ကျွန်တော်အဲ့လိုပူသဘောကျပါတယ်ဟိုလူဟိုခလေးဆိုတော့လေဟိုဘာအယောင်မှမရှိဘူးအဲ့လိုမျိုးဟိုပွင့်လင်းနေပြောတော့ပူသဘောကျပါတယ်အဲ့တော့ဘ
တော့သူတော်များများမကြိုက်ပါမကြိုက်ဘူးဆိုရင်သူကဟိုလာပေါ့ခိုးပြီးတော့အဲ့လိုပဲဟိုအရှိမဆိုမကြိုက်ဘူးပြောတာကျွန်တော်အင်တာဗျူးမှာဖြစ်ခဲ့ဆိုကျွန်တော်မြောက်သွားမှာဆိုလို့လားပြောလို့ရှိရင်အဲ့မကြိုက်ဘူးပဲပြောတာကဲတကယ်လောက်ကဒီကိုလေးပေါ့ကိုယ်တိုင်လည်းဘာမှမဖြစ်တာလည်းတော့ကိုယ်ပြောပေါ့နော်ကိုယ်လေးပြောနေလည်းဒီတို့ကမပြောလို့အမှန်ရှိတယ်ဟုတ်အကူကြီးကတော့အမှန်တမ်းပြောလို့ရှိရင်ကျွန်တော်တို့တေးဆရာကျွန်တော်တေးဆရာမဖြစ်ခင်တည်းကပေါ့နော်အိုးရင်တည်းကအကူကြီးတစ်ချင်းတွေကိုဟိုမမိုင်းစုရေးပေးတာပြန်လာခဲ့ပါတော့ပေါ့အရန်ပေါက်တဲ့အချိန်မှာဆိုကြအာတေးဆရာကြည့်ပြီးတော့ကျွန်တော်ရန်အကြရဲရဲထဲမှာပါတယ်ပေါ့နော်တကယ်စီနီယာထဲမှာပါတယ်ပြီးတော့တချင်းဆိုလို့ရှိရင်လည်းဒါနွယ်နေတော့ဥပဒေတကယ်ချင်းအတွက်တို့ပြီးတော့နောက်တစ်ခုလေးစားတာအခွေတကယ်ထွက်နိုင်တာပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒါအဆိုးအခုဆိုလို့ရှိရင်တကယ်ဝင်ဝင်ဟိုလုတ်ဖြစ်နေတယ်ပေါ့ဒါပေမဲ့အခွေထွက်ဖို့တို့စူးစမ်းယူနေရဒါကိုကြီးဆိုရင်တခွေပြီးတခွေတကယ်ထွက်နိုင်တယ်ဆိုတော့အဲ့ဒါတကယ်ကိုအားလဲအကြရဲလေးလေးလေးစားပါတယ်ကိုကြီးတို့ဟိုတချို့ကတော့အခုဒီလိုအချိန်ကာလတွေမှာဆိုအခုထွက်တဲ့တွေလည်းမရှိကြတော့ဘူးဆင်းရဲတွေပုံမှန်လေးတော့ချင်းကြီးတော့မရှိဘူးဆိုတော့အခုကတော့အခုထွက်နေတဲ့ရှိနေတယ်လို့ပြောလို့ရှိတယ်ရှိတာပေါ့ရှိတာပေါ့ဟိုအဲ့လိုမျိုးကိုလှုပ်ချင်တာဟိုတခွေစားတော့ပေါ့နော်အဲ့လိုချပြချင်သေးတယ်ဒါပေမဲ့ကျွန်တော်မှလည်းအဲ့လိုမျိုးတောင်ပြမြောက်ပြေးများနေတော့လေပြီးတော့အလုပ်ကိစ္စတွေနည်းနည်းများတော့အမှန်တကယ်တော့လှုပ်ချင်တဲ့စိတ်ကရှိတယ်ဒါဆိုအရန်အကြတော့အဲ့လိုအရန်ထုတ်ချင်တယ်နောက်ဆုံးဝယ်စီဖြစ်စီမွယ်စီဖြစ်စီကိုထုတ်လိုက်ရဆိုတဲ့ပုံစံမျိုးလေးကိုထုတ်ချင်တယ်ကျွန်တော်လည်းတက်ခတ်ထားတဲ့ဈေးကြီးကလေးခွေလာတော့ဆင်းဟုတ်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 တယ်ဟုတ်တယ်အဲ့ဒါကြက်စုပြီးတော့ဆုံးမယ်ဈေးကြီးအဲ့လိုမျိုးမလို့ရှင်ဘူးအစ်စ်ပဲပေးခြင်းလေဟိုကိုလှုပ်ခြင်းနဲ့နောက်ထပ်ဟိုဘယ်သူပဲပေးပါတော့เนาะကျွန်တော်ဆိုခြင်းနဲ့ကျွန်တော်ကြိုက်တဲ့အဆူတော့ဆိုလို့ရှင်အာအခုဆိုတာကိုညီဆိုခြင်းကျွန်တော်ကြိုက်တယ်ဆိုလို့ရှင်ကိုနေကအခွေမထွက်ခင်တည်းကကျွန်တော်ဆိုခြင်းအိမ်မှာနားထောင်ခြင်းလို့ကိုညီခဏလေးပေးနားထောင်လို့ရတယ်အဲ့လိုမျိုးပေါ့ကျွန်တော်အစ်စ်ပဲပေးခြင်းမှာတကယ်လို့ထွက်လာလို့ရှင်လေထွက်ပြစ်တယ်ဆိုလို့ရှင်ဟုတ်ကဲ့ကိုကြီးရဲ့ဒီကိစ္စပြန်ဟုတ်ကဲ့ဟုတ်အာကိုညီကတော့အထူးတလဲပြောစရာမလိုပါဘူးဒါပိတ်သက်လေဒါအရင်ကြိုက်လဲကြိုက်ပြီးသားဟိုအသေးခွဲပြင်ပေါ့နော်သူကိုယ်တိုင်ကလည်းဒါအသေးကခဏခဏပွဲနေတာဆိုတော့ဒီထဲမှာလည်းတကယ်ကိုတချင်းကောင်းကျွန်တော်လည်းနားထောင်ပြီးပါတယ်ဒါနားထောင်ပြီးလို့ပြောတဲ့စကားလားနားထောင်ပြီးပြောစကားဆိုတော့တကယ်တချင်းကောင်းတွေပါပါတယ်ထီထီမိမိနဲ့ကျွန်တော်ကြိုက်ဆုံးနှစ်ပုတ်လောက်ပါတယ်ဒါကျွန်တော်အရင်ကြိုက်ပါတယ်ပိတ်သက်နေတယ်လဲထပ်တူကြမယ်ထင်တယ်အဲ့ဒါကြောင့်မလို့ဒီကိုညီမင်းခန့်ရဲ့ဒါနောက်ဆုံးထွက်တဲ့16နှစ်တမီပြောပေါ့နော်အဲဆက်မေးမပြောဆိုရချင်ဟိုအခွေလေးကိုအားပေးကြပါအောင်ပြီးတော့အားပေးရတဲ့တန်အောင်လို့တချင်းကောင်းလေးပါလို့ပြောချင်ပါတယ်ကိုညီမခန့်လည်းဒီကမကအောင်လို့ပါလို့ပြောချင်ပါတယ်ကျေးဇူးပါ